ော်တဲပြည့်နေတယ်ပြင်းပြင်းမပြည့်တော့ဘူးဆုတ်ပြီးဆုတ်သွားတော့မထုဆုတ်လိုက်ပါတော့ကမင်းဒါတော့ပြစ်ဒါတော့ပြစ်နေတော့တင်နေတော့ခင်ဗျရခိုင်မှာဖြစ်တယ်ဟွာတိုက်ပွဲတွေမှာဆိုရင်ဒါတော့ပြစ်နေတာတော့မှပဲခင်ဗျလူကဘိုက်တရဦးထွက်ကြနေတော့တင်ကြီးစံတိလို့ဘိုက်တရဦးထွက်ကြနေတော့ခါဒီတိုက်ပြီးတော့ဟွာဖြစ်နေဆေးကြောင်ရဲ့လို့ဖြစ်တယ်ဆိုတာတကယ်ဖြစ်တာဆေးကြောင်တာဒီအဘစစ်တက်နော်ဒီ PDF တို့ဘာလို့ကဒီတို့ကစိတ်ခွန်အားပဲစိတ်ခွန်အားနဲ့ပဲတိုက်နေတာနော်ခင်ဗျတို့အဲ့ကိစ္စမျိုးတွေကခင်ဗျတို့မီးမှာကတော့ဖြစ်ခဲ့ဖြစ်စနေခင်ဗျတို့မဟုတ်ဘူးပြောမဟုတ်ဘာတော့မှလည်းခင်ဗျတို့ပေးသိမှာမဟုတ်အဲ့ဒါတွေကသူတို့ကမီးပေါ်မရောက်နေကြတာဟာခင်ဗျတိုက်ပွဲမှာပြန်လွတ်လာတဲ့တိုက်ပွဲနဲ့ရှောင်ထွက်လာတဲ့စစ်သားတွေအများကြီးရှိအဲ့စစ်သားတွေတို့မြင်ရတဲ့မြင်ကွင်းတွေကြည့်ပြီးတို့ခြောက်ခြားသွားတယ်လူသေးကြီးကတေးပြစ်လိုက်လို့တေးသွားတာတော့ခေါင်းကြီးလိုပွတ်ထွက်သွားတာတော့ပဲဒေဝဒိုင်ကြီးတွားရင်တွားနေရဆိုတော့ခင်ဗျဘလောက်တော့ဟောဖြစ်လဲဇွန်ဘီလိုဖြစ်တယ်ဆိုတာကိုယ်တော့ကြောက်တာပေါ့ဟာဘာကြီးလဲဟာသူဖြစ်ကုန်အဲ့လောက်ထိတကယ်ဖြစ်ခဲ့တယ်ဒါပေမဲ့ကျွန်တော်ဒီနေ့အဲ့ဒီပြောရရင်မနေ့ညကမနေ့ကတက်မရော်နေပွဲလေးရဟာလေးကိုကျွန်တော်မနေ့တိပြောချင်နေကြတက်မရော်နေရပွဲရဟာလေးမှာဟိုကဲတော့တတိထားမိလိုက်တယ်မင်းဒီနေ့မှလူပို့ပြီးတော့နည်းပို့ပြီးထားလာတာဘာလဲဆိုတော့ခလေးလေးချက်တဲ့ကလေးပေါ့ကျွန်တော်တင်တဲ့ဒီကလေးကငါနဲ့6နှစ်လောက်ပဲရှင်မထင်နေပြအကလေးလေးက6နှစ်အများဆုံး9နှစ်ပေါ့ဗျာဒီပစ္စည်းလေးချစ်စရာလေးပဲကလေးရဲ့အဲ့ကလေးလေးဟိုစစ်ကြောင်းချီလိုက်စစ်ကြောင်းမှာသူချီတက်လာသူ့ရဲ့ဟိုဟာတက်အောင်လေဒီကလေးရဲ့စစ်ကြောင်းရှင်မှာချီတက်လာတယ်အဲ့ကလေးလေးပုံလေးကိုကြည့်ပြီးတော့အဲကျွန်တော်ဟိုဘာလဲဆိုခင်ဗျားတို့ဘလို့တွေးပြီလဲမသိဘူးတချို့ရိုက်ကလေးလေးကိုကြည့်ပြီးတော့ဒါဘု து သားတွေလဲဘု து ကလေးလေးအဘု து ဟာမဟုတ်လို့လဲအချစ်ပေါင်းကလေးတွေတော့ထုတ်သုံးနေရစသဖြင့်ဒီကလေးပုံကြည့်ပြီးတော့အာဒီမလို့သူတွေကြတော့ဟိုဘာတို့လဲဒီကလေးပုံကြည့်ပြီးတော့မြစ်စရစိတ်တွေဟောတော့ဒီဟိုအာဃာရတွေမုန်းတရားတွေညိုတေးတွေနောက်တော့ကဒီဘာလဲဆိုမကောင်းမြင်စိတ်တွေရပဲပုံများတယ်အဲ့တော့ဒီကလေးလေးရဲ့ပုံလေးနဲ့ဗီဒီယိုလျှောက်တဲ့လမ်းလျှောက်တဲ့ဗီဒီယိုလေးကိုကြည့်ပြီးတော့နော်စစ်ဝတ်စုံယူနီဖောင်းနဲ့အပြည့်ဝတ်ပြီးတော့ကလေးရနော်လျှောက်တော့အဲ့မြန်အဲ့ဒါကိုကြည့်ပြီးတော့အဲ့ဗီဒီယိုဖိုင်လေးကြည့်ဓာတ်ပုံလေးကြည့်ပြီးတော့အဲ့ကလေးကိုကြည့်ပြီးတော့ခင်ဗျားတို့ခင်ဗျားပဲဖြစ်ဖြစ်ကိုရုပ်တံကြည့်နေလို့ဘူးသူမဆိုပေါ့ခင်ဗျားတို့စိတ်ထဲမှာအဲ့ကလေးဗီဒီယိုဖိုင်လေးတော့ကြည့်လိုက်ပါကြည့်လိုက်တဲ့အချိန်မှာခင်ဗျားစိတ်ထဲမှာဒီဘာခေါ်လဲဆိုတော့ positive thinking ရသလားဒါမှမဟုတ် negative thinking ရလားဆိုတော့ခင်ဗျားရဲ့ပင်ကိုစိတ်ထားပဲခင်ဗျားကိုခင်ဗျားဆုံးဖြတ်ပေးလိုက်တံမိုးဖြတ်ပေးလိုက်တဲ့ value ပဲဆိုတော့ကျွန်တော်ကတော့ပို့ရင်လည်းပြောပါစီကျွန်တော်ကတော့အဲ့ဒါကလေးကြည့်ပြီသူမျက်နှာကြည့်တာဘောမတဲ့အချိန်မှာပြောလို့မျက်နှာအဲ့ပုံစံဟိုချစ်စရာကောင်းတယ်ကလေးချစ်ဖို့ကောင်းတယ်ဘိုးလေကောင်းတယ်သူကသူရေုံကြီးရေတော့လျှောက်တာသူသူတေးချောက်သူဒီအားအတွက်ကိုတေးချာလေ့ကျင့်ထားတဲ့ပုံပေါ်တယ်ကလေးလေးကသူတေးချောက်သူခုမြာအာကျုံမတဲ့လှုပ်ထောက်ပေါ်တယ်ကလေးဆိုတာသူတို့စိတ်မပိုင်ဘာမှမလုပ်ဘူးကြာကလေးဆိုတာသူတို့စိတ်မပိုင်ဘာမှမလုပ်သူတို့စိတ်ပါတာလေးသူတို့လှုပ်တာဆိုတော့ကြည့်ပြီးတော့အော်ကြည်နုစရာကောင်းတယ်လို့ကျွန်တော်ဒီကလေးပုံစံကြည့်ပြီးကြည်နုစရာကောင်းတယ်ပေါ့ဒါလေးကြည့်ပြီးတော့စိတ်ထဲမှာဖြစ်တယ်ဒါပေမဲ့တချို့တွေကြတော့လေအဲ့ကလေးအပြစ်မြင်တဲ့ရှူတော်မှုနဲ့ရေးကြသားကြပြောကြဆိုရဝေဖန်ကြတဲ့ဟာလေးတွေ့ရတော့စိတ်မကောင်းပါဒါအပြစ်တော့မမြင်ပါဘူးเนาะဒါပေမဲ့အကောင်းကြီးတို့တိအောင်ပြပြမစင်အသက်မပြည့်သေးဘူးနော်အသက်မပြည့်သေးဘူးအဲ့တော့ခင်ဗျားတို့တူးချင်းစီရဲ့ positive ဟို positive thinking နာခင်ဗျားတို့ကိုလည်းငိုတဲ့ negative တွေတအားများနေလာတော့ကျွန်တော်တို့မသိဘူးပေါ့ဟာခင်ဗျားတို့ရဲ့တူးချင်းခံစားချက်ပေါ့နော်နောက်တစ်ခုကအဲ့ဒီဟာနဲ့ပတ်သက်ပြော်ဒီပွဲနဲ့ပတ်သက်ပြီးတော့ဒီလူတွေကြားထဲမှာပြောနေကြတယ်တချို့တွေမီဒီယာတွေမှာရေးနေကြတာရှိတယ်ညနေဆောင်ထုတ်တဲ့အခါကျလက်နက်တွေပါမလားလို့အာရင်းတော့ဆိုလက်နက်တွေထုတ်ပြတာဟုတ်ကြလက်နက်တွေပါမလားတက်မတော်မှာလက်နက်တွေအင်အားလက်နက်အင်အားမရှိတော့ဘူးလားဆိုရင်မေးခွန်းမျိုးဟိုမေးခွန်းထုတ်ကြတယ်နောက်တစ်ခုကစစ်တီအင်အားမှာအမျိုးသမီးစစ်တီ2000လောက်တုံးထားတယ်အမျိုးသားက4000 5000လောက်တုံးထားတယ်ပေါ့ဆိုတော့လူ9000လောက်မှာအမျိုးသမီးစစ်တီ2000လောက်တုံးထားတော့ကြည့်ရတာစစ်သားတွေအမျိုးသားစစ်သားတွေမရှိတော့ဘူးတက်မှာအင်အားပြုံးတိနေပါပြီဆိုပြီးတော့ဝါရဖြန့်တဲ့အုပ်စုလည်းတက်တစုရှိတယ်ပမာလောက်လားနော်တော့အားလုံးတိနေပြီသားပဲတခါနောက်တစ်ခုကလေရင်တွေပြန်သွားတဲ့ကိစ္စပါလေညဘက်လေရင်ပြန်သွားတဲ့ကိစ္စပါလေရခိုင်နဲ့တုံအောင်တကယ်တိုက်လေရင်တကယ်အကောင်းသားတွေပြန်ပြရမယ်ဒီနှစ်မှာတော့ဟိုတည်တည်ပေါ်ပါလေပြန်ပြီးညမီးဆိုပြီးဟန်ဆောင်ပြီးတော့လေရင်တွေပြတ်ကြထားတော့အသိပြီးတော့မပြန်နိုင်တော့ဘူးဒီပါလေဒါမျိုးတွေစသဖြင့်ပေါ့ဗျာအဲ့လိုမျိုးတွေဟိုလေချောင်းကရာရှိတွေတေးဆုံးထားလို့လေရင်တွေပြတ်ကြထားလို့လေရင်တော့အများကြီးမပြန်ရတော့ဘူးဆိုပြီးစသဖြင့်ပေါ့ဒါကိုလည်းဝါရဖြစ်နေတာတွေ့ရဘယ်သူမှမပြောသေးဘူးသူကနေသူကားနေပြီဆိုတော့ဒီညမှာတော့ခင်ဗျားတို့ဟိုလူလူနေနေစဉ်းစားစရာရိုးရိုးလေးပါခင်ဗျားတို့ပြည်သူလူရဲ့အဲ့ဒီကျေးဇူးချက်တွေကိုကြည့်ရခါခင်ဗျားတို့ဒီလိုကအတွေးရစိုက်ကောမှာစိုက်ကောလော်ဂျီကဘာဝင်သွားလဲ။အဲ့ဒီသတင်းကျေးဇူးချက်တွေအဲ့ဒီလိုဖော်ပြချက်တွေပုံနဲ့ကိန်းကနဲ့2023ကဘလို့24မှာဘလို့မြန်မာနောက်လိုပါဖော်ပြလို့ပေါ့။အဲ့ဒီဖော်ပြတဲ့အမျိုးဆိုကြည့်ပြီးတော့ခင်ဗျားတို့ဒီနေ့ဘလို့တွေးလိုက်မိတယ်မသိဘူး။အဲ့ခင်ဗျားတို့တွေးတဲ့အတွေးဟာခင်ဗျားတို့ရဲ့ဒီဘလောက်ထိသတင်းစားသုံးမှုနဲ့အတွေးခေါ်ယူစာဘလောက်ကောင်းလဲဆိုတာအဲ့ဒါခင်ဗျားတို့ရဲ့အဖြစ်ပဲ။နော်ဘလောင်ဘလင်းနဲ့ရှောက်ပြောနေတာကြည့်ကြည့်လိုက်လေဘယ်တော့ကညလောက်ဘူးလို့လဲ။ကုမကျွန်တော်အများကြီးဖြေပြီးလို့မရဘူး။ဒါတွေကခင်ဗျားတို့ညံ့တယ်ခင်ဗျားတို့တော်တယ်ခင်ဗျားတို့ဘာဖြစ်လဲညဖြစ်လဲပြောစရာမလိုဘူးကော့ကိုအဖြေထွက်တယ်ဆိုတော့စတူဘာခေါ်လဲဒီလက်နက်တွေပေါ့လက်နက်တွေမပြဘူးမပြတော့ဘာဖြစ်လဲမပြတော့လက်နက်တွေမရှိတော့ဘူးလားဆိုတော့မျိုးလက်နက်တွေမရှိဘူးလို့ထင်တော့အထင်တဲ့သူရဲ့ knowledge ပေါ့ဗျာနော်နောက်တော့ကလေတွေမပြရဲလို့ဘာလို့ညာဆိုမပြရဲလို့ထင်လဲမထင်တဲ့လူရဲ့ knowledge ပါပဲဒါကကျွန်တော်တို့ဘာမှ
သူခေါင်းထဲရဟာကိုကျွန်တော်ကတွားပြီးတော့အုံနောက်ကိုထုတ်ပြီးတော့ရောဒီလိုတွေးဆိုပြန်ပြီးတော့ပြန်ထည့်ပြီးလို့မှမရတာเนาะ AI နဲ့လုပ်လို့မှမရတာเนาะဒါကိုကိုယ့်ကိုလုံးအောင်လို့เนาะနောက်တစ်ခုကဟိုနောက်တစ်ခုကဘာလို့စက်သားတွေပေါ့စက်သားတွေ9000အေးဆေးပြတာ9000လောက်မှာရဲစက်သားတွေစက်တွေစစ်ကြောင်းတွေ9000လောက်ပြတယ်ဆိုမှ2000လောက်ကအမျိုးသမီးပါတယ်ဆိုတော့အမျိုးသမီးတွေ2000ပါတာမကောင်းလားပေါ့အမျိုးသမီးတွေရဲ့အခန်းကဏ္ဍကိုမိထားတယ်မိထားချင်ကြတယ်လားပေါ့ကျွန်တော်အများအားဖြင့်ပြောတယ်အမျိုးသမီးတွေကိုကျွန်တော်ရှော့မတွင်တဲ့အတိုင်းပြည်တွေမှာအမျိုးသမီးတွေရဲ့ပါဝါကတိတ်ကြောက်စရာကောင်းတယ်အားကောင်းတယ်အမျိုးသမီးတွေကတို့ရောတို့လှလှပါကြွကြွကိုနေကြပြီမယ်တို့တကယ်ယုံကြွလာလို့တို့တကယ်လှုပ်လာရင်ခဏအမျိုးသားတယောက်လိုက်ရှင်ဖို့မလွယ်တော့အောင်အထိတို့ကပို့ပြီးတော့ထက်မြက်ကြတယ်နော်မိသားစုတွေဘယ်နဲ့မိသားစုလောက်များဟိုညစ်ပြီးမှနော်ခိုင်းထားလည်းမသိဘူးကျွန်တော်ဒီနေရာမှာအမျိုးသမီးတွေနဲ့ပတ်သက်လို့ရောမှချင်မသိဘူးရှော့လည်းမတွေ့ဘူးအမျိုးသမီးတွေရှော့လည်းမတွေ့ဘူးချင်မသိဘူးတော့ခင်ဗျာအမျိုးသမီးတွေကရှော့တွေ့မြင်ခင်ဗျာခံသွားလိမ့်မယ်နော်မြေသူရေသာရှော့တယ်ခင်ဗျာခံရခံသွားလိမ့်မယ်။ဘာလို့ဆိုတော့ခင်ဗျာကဘာကြီးကိုတကယ်တမ်းကျတော့နောက်ွယ်ကနေကျုပ်ကန်ချင်လေချင်းဟိုအပြောင်းလဲလို့နေတာမြို့သူတွေအများစုပဲ။နောက်ွယ်ကနေကျုပ်ကန်ချင်လေချင်းချင်းနေမြို့သူတွေအများစုပဲ။နော်ဆိုတော့တေချာပွားပြရင်တော့ဒီမြို့သူတွေစစ်တီမြို့သူစစ်တီအားနော်မြို့သူတွေနော်ကျွန်တော်ပြောတဲ့စကား motivation ယူပြီးမှရှောက်မလောက်ကြနဲ့နော်မှားမယ်နော်။အကောင်းလာတာဟာလေတတိယဖြစ်တက်မတော့အတွက်ပုံပြီးကောင်းတယ်။ဘာကောင်းလဲမင်းရှင်းရှင်းလေးကျွန်တော်တို့ရုံးလုပ်ငန်းတွေကျွန်တော်ကုမ္ပဏီလုပ်တဲ့သူတွေကောင်းကောင်းသိပါတယ်ကုမ္ပဏီထောင်ထားတဲ့လူတွေအဲရုံးလုပ်ငန်းကုမ္ပဏီလုပ်ငန်းစတဲ့လုပ်ငန်းတို့တွေကလည်းကောင်းကောင်းသိပါတယ်ကုမ္ပဏီလုပ်ငန်းတွေမှာဆိုခင်ဗျအမျိုးသမီးတယောက်ကိုအလုပ်ခိုင်းတာနဲ့အမျိုးသားတယောက်ကိုလုပ်ခိုင်းတာနဲ့ခင်ဗျ efficiency လို့ဘယ်လိုခေါ်မလဲ work rate ပေါ့နော်အလုပ်လုပ်တဲ့နှောင်းပေါ့ work rate နဲ့နောက်တစ်ခုက work rate နဲ့နောက်တစ်ခုကဘာခေါ်လဲသူဒီအမိတ်နာခံမှုနောက်တစ်ခုကစနစ်ကျနာမှုပါအမျိုးသမီးတွေကိုအမျိုးသားတွေဘယ်တော့မှလိုက်မမီဘယ်တော့မှလိုက်မမီဘာလို့လဲသူတို့ကလုပ်တစ်ခုလုပ်ပြီးဆိုဒီလိုစားလုပ်စနစ်ကျတင်ချလုပ်တယ်ကျွန်တော်တို့အမျိုးသားတွေကြတော့အဲ့လိုမဟုတ်ဘူးနည်းနည်းလေးနည်းနည်းလေးတော့သိတဲ့အတိုင်းပဲကိုလည်းအမျိုးသားပဲဆိုတော့ပြောရတယ်နည်းနည်းတော့ခက်တယ်အဲ့နေတော့ပြင်းနေတဲ့သူတွေယူတာအဲ့တော့မြို့သမီးတွေရဲ့လုပ်ပြီဆိုတေချာလုပ်တယ်အဲကြောင့်လုပ်ငန်းခွင်တွေမှာမြို့သမီးတွေကပို့ပြီးတော့ကျွန်တော်တို့ထပ်ပြီးသတိပေးမယ်เนาะကျွန်တော်မင်းစကားကို motivation ယူပြီးရှာမလုပ်ကြနိုင်တော့ရန်ကုန်ဟိုမြို့တွေမှာရှိတဲ့ကုမ္ပဏီတွေမှာရှိတဲ့ကောင်မှာမြို့သမီးအင်အားပို့ပြီးအားကောင်းလာတာအများဆုံးတွေ့ရလိမ့်မယ်လုပ်ငန်းခွင်တွေမှာအဲ့ဒါအထည်ချုပ်သွားကြည့်မှာမြို့သမီးပဲကုမ္ပဏီဝန်ထမ်းတွေစီမံခန့်ခွဲရေးပိုင်းဂျုံလုပ်ငန်းတွေကိစ္စတွေပေါ်တော့မြို့သမီးတွေအများကြီးအားကောင်းကောင်းနဲ့လုပ်လို့တော့တွေ့ရတယ်ဆိုတော့မြို့သမီးတယောက်ရဲ့လုပ်နိုင်စွာကိုရှော့တော့လို့မရဘူးအဲ့တော့မြို့သမီး2000ဆိုတာအဲ့မြို့သူ2000ဆိုတာနောက်မှာနောက်တဲ့မြို့သူမှဘလောက်ကြံနေသေးလို့ဆိုတော့ short တွက်လို့မရဘူးပြီးတော့အဲ့မြို့သူစစ်တီတွေကတက်မတော်ရဲ့ဟိုဘာလို့ရုံးလုပ်ငန်းတွေကလုံးမှာတို့ကဝင်ရောက်ပြီးတော့နေရာကိုယူရလို့ရနေအဲအဲ့တော့ရခင်တော့ကစစ်သားတွေယောက်သားယောက်ျားလေးမြို့သားစစ်သားတွေစစ်သားတွေကြီးပဲအဲဒီတက်မတော်ရုံးလုပ်ငန်းတွေမှာဝင်လုပ်နေရတဲ့ဟာကနေထောက်ဝက်လောက် short ချနိုင်ခဲ့ပြီဆိုရင်အဲ့ထောက်ဝက်လောက်ကစစ်မြေပြင်အတွက်အသုံးဝင်တဲ့စစ်သားတွေဖြစ်သွားနိုင်အဲ့တော့ကတကယ်တိုက်မိကဝင်တဲ့အသုံးဝင်တဲ့စစ်သားဖြစ်သွားပြီးတော့ကဲနော်ရုံးကလူတွေထဲဖို့အစီအစဉ်ကြီးရနော်မြို့သူတွေနဲ့ချင်းပြီးတော့ဒါသူပြောတာเนาะအထိုင်ကတော့မြို့သူမြို့သားအထိုင်နဲ့စီမံခန့်ခွဲတဲ့ပုံစံကိစ္စတွေလုပ်လို့ရတယ်။ဒါတွေကရုံးစီရုံးကိစ္စတွေပေါ့ဗျာရုံးကိစ္စတွေပေါ့။ဒါတွေကမြို့သူလုပ်လို့ရတယ်။ဒါကြောင့်မြို့သူမြို့ရောပြည်တာအားကောင်းတာကောင်းတာပါလေ။နောက်တစ်ခုကအဲ့လိုပြောလို့မြို့သူ2000လောက်ဖြစ်ပြီးတော့မြို့သားတွေကနည်းနည်းပါလို့အမျိုးသားစစ်သားတွေမရှိတော့လားဆို2021အခင်းကျင်းကနေ2024အတွင်း3နှစ်ကျော်အတွင်းမှာတပ်မတော်သားတွေကြာအဆုံးကြီးရှိသလားဆိုရှိတာပေါ့။ရဲတွေတည်တာဆိုတည်တာပေါ့။ရဲတွေတည်တာပေါ့။တပ်မတော်သားတွေရဲတွေအများပြားတည်တာပေါ့။ဒါဆိုရင်တပ်မတော်သားတွေရဲတွေတည်တော့ကိုယ့်ဘက်ကရောသူ့တော်လန်ပုံကနေအဖွဲ့စည်းတွေရောတက်ရောက်မှမသိကြဘူးလားစစ်သားတွေတည်နေကြအောင်ပဲသူတို့က highlight လုပ်ပြီးပြောနေကြရင်ပဲတစ်ဖက်အဖွဲ့စည်းကမသိဘူးလားဆိုတော့မိကုန်းဘာမှမဖြေဘူးမဖြေရဘူးတစ်ဖက်ကစစ်တပ်ကိုခန့်တိုက်နေတဲ့အဖွဲ့စည်းတွေအကုန်လုံးကကျွန်တော်ရှမ်းပြောင်မှာတိုက်ပွဲပေါ်တယ်စစ်သားတွေပဲတည်ပြီးတော့တပ်မတော်သားတွေမသိစစ်သားတွေပဲတည်ပြီးတော့အဲ့ PDF MNDA TNLA AA တို့အုပ်စုကမသိကြဘူးလားအဲ့လိုပဲကရားမှာတိုက်ပွဲဖြစ်တယ်ဗာလေကရားမှာရှိတယ်ကရား PDF တွေနဲ့ PDF တွေမသိကြဘူးလားတပုံတပုံနဲ့သတင်းထုတ်ပြန်လေနော်ဒီဘက်ကဟာတော့တေချာပေါက်ဒီစစ်သားတွေကြားတယ်အဖမ်းခံတယ်စကန်ဆုံးခွာပြီးလို့ဆိုအားလုံးတပုံနဲ့တကွာတည်တည်ရှာထုတ်ပြန်တယ်လေနော်အဲ့လိုမျိုးဒီဘက်ကကြားတယ်ဆိုလို့ထုတ်ပြန်လေစစ်တပ်ဘက်ကကရင်မှာတိုက်ပွဲဖြစ်တယ်မသိကြဘူးလားကချင်မှာတိုက်ပွဲဖြစ်တယ်မသိကြဘူးလားရခိုင်မှာဖြစ်တယ်မသိဘူးလားဒါဆိုစစ်သားတွေကြီးပဲတည်ပြီးတော့ကိုယ့်ဘက်ကလူတွေကတယောက်မှမသိဘူးအဲ့လိုလားဒါပဲပြန်တွေးကြည့်အားလုံးတော့ပဲဟုတ်မလဲနော်အချဆုံးတော့ရှိတာပေါ့စစ်သားတယောက်တည်ကိုယ့်ဘက်ကတယောက်မသိနိုင်စစ်သား100တိဟိုဘက်က100မသိနိုင်ဘူးလားဒါဆိုရင်ခင်ဗျားတို့ရိုးရိုးလေးပဲတွေးပါတစ်ဖက်အဖွဲ့စည်းကဘာဖြစ်လို့အဲ့ဒီတဲ့ရင်ကိုဖုံးထားကြတာဒါတော့တေးပြောင်းနှုံးတွေကိုခင်ဗျားတို့မဖော်ပြဘူးတခါတရံမှကနည်းနည်းလောက်ဖော်ပြရဲဆိုတာသူတို့အကြောင်းရှိတယ်ရှင်းရှင်းလေးပါအဲ့ဒါအကြောင်းရှိပြီလားသူတို့အကြောင်းဟာရှိပြီလားခင်ဗျားတို့နေနဲ့ရိုးရိုးအေးအေးတည်တည်ကြီးရိုးရှင်းရှင်းနဲ့ခေါင်းအေးထားပြီးစဉ်းစားမယ်ဆိုရင်လူနှစ်ယောက်တနေ့ချင်းရှင်ပြကြတဲ့စပွဲပြီးတော့အဲ့ဘက်မှာရှင်ပြကြတဲ့အပွဲမှာတခါနောက်ဒါပဲလို့ဆိုတော့တက်တက်ကလေးနေလက်နဲ့ကြည့်တယ်တော့ချောက်တရက်ဆက်အများဆုံးသုံးနိုင်တဲ့ဟာအဲ့လောက်ကြားရတော့နောက်ဆုတ်ပေးရတဲ့ဒီရှုံးပြီဆိုတဲ့တစ်ဖက်အဖွဲ့စည်းကဘလောက်တော့ခင်ဗျာအသေးခံပြီးတော့လူတွေအသေးခံပြီးလူသားအဲ့ဒီလေရင်ကဒီတော်လိုင်းအဖွဲ့တယ်မကြောက်ဘူးနော်လေရင်ဘလို့ရှောင်းမလဲသိတယ်သူတို့ပ
ီသူတွေဂျားထဲမှာကြာမှာတာပီသူတွေအတွက်ပဲဆိုရင်ရနော်ဒီလင်းကမျိုးပီသူတို့မတရားဘုံကျဲတာမျိုးရှိရနော်အဲ့ဒါမှပဲကြာဆုံးတာများတာတော်လိုင်းသမားတွေကဒီလင်းကိုဘယ်လိုရှောင်းမလဲသိပြီးသားရယ်သွားတိုင်းနေနဲ့အသီးခံပြီးတော့ခုနကဟိုအသီးခံပြီးတော့စခန်းလိုရအောင်လုပ်နေလဲဆိုတာခဏစဉ်းစားဖို့ရရှင်းရှင်းလေးမသိတဲ့ကာလတက်ပြောက်သွားတဲ့ကာလမှာဆက်သွယ်မရောက်ပြောက်သွားတဲ့ကာလမှာတော့အဲ့ဒီမိသားစုတွေထိခိုက်နေတာမျိုးရှိတယ်ထိခိုက်နေတာ social media ရှိတယ်အဲ့ social media နေနာမှုတွေကိုလည်းအကြီးအကဲတွေနိုင်ငံတော်ကြီးကဲပုဂ္ဂိုလ်တွေကတက်မတော်ကြီးကဲပုဂ္ဂိုလ်တွေကနည်းနည်းလေးမြင်ကွင်းကြဲကြဲလေးတခြားကြည့်ပြီးတော့ငါလူတွေဘယ်လောက်နေနာနေလဲငါလူတွေဘယ်လောက်ထိခိုက်နေလဲဆိုတော့မရှိပါဘူးဒါမျိုးနော်တို့ဘက်ကကြည့်ရဆိုတာမရှိပါဘူးဟိုမှာအေးစားထမင်းမစားလို့နော်အစာရေစားငတ်ပြတ်ပြီးတော့စခန်းတစ်ခုလုံးကျသွားတဲ့ခါကြီးတာတကတွေအများကြီးရှိတာပဲလို့မြင်တတ်ဖို့တော့လုပ်တယ်အဲ့လူတွေမြင်နေမှပြတယ်တော့ကျွန်တော်မသိဘူးအဲ့ဒါခင်ဗျားတို့ကိုပြောဒါခင်ဗျားတို့ပြောမှကိစ္စကျွန်တော်ဒီတော့သူတို့လူကြီးတွေကြည့်ရမယ့်ဟာကျတော့သူရှောင်သွားရအောင်နော်ခင်ဗျားတို့ပြောပါ냐ဆိုပြီးတော့ကျွန်တော်ကပြောရမယ့်ကိစ္စမဟုတ်ဘူးကျွန်တော်ကဒီဘောင်နဲ့တလောက်ပဲပြောဆိုတော့အပြန်လန်သေးကြတာပဲအဲ့တော့တစ်ဖက်ကသေးတယ်ပဲဖော်ပြတယ်တက်မတော်သားတွေဆုံးရှုံးနေသေးတယ်ဖော်ပြတယ်တစ်ဖက်ကသေးတဲ့အုပ်စုငယ်အောင်မချုပ်ဖော်ပြအောင်ကျွန်တော်ပြောရပါတယ်ခင်ဗျားဒီတိုက်ပွဲကြီးအားလုံးမှာရှမ်းမြောက်တိုက်ပွဲကြရားတိုက်ပွဲဟိုကချင်မှာဖြစ်တဲ့ပွဲချင်းမှာဖြစ်တဲ့ပွဲရခိုင်မှာဖြစ်တဲ့ပွဲကရင်မှာဖြစ်တဲ့ပွဲမော်မှာဖြစ်တဲ့ပွဲနော်စသဖြင့်တနင်္လာရီမှာဖြစ်နေတဲ့တနင်္လာရီမှာသိမှဖြစ်ပါဘူး။နောက်ဒီဘကိုးအဆက်မှာဖြစ်တဲ့ပွဲနောက်မြန်မာနိုင်ငံအလဲမှာဖြစ်တဲ့ပွဲအဲ့ဒီပွဲတွေအားလုံးမှာတည်ဆုံသွားရတာစစ်သား100တည်ရင်စစ်သား100တည်ရင်ဥပက1000ထက်မနည်းတည်လိမ့်မယ်။ကျွန်တော်ပြောရဲခင်ဗျားတို့ယုံချင်းမှယုံလိမ့်မယ်။အဲ့တော့ပို့ပြောတာနော်။ဟိုမှာဒီမြောက်ရှမ်းမြောက်ဘက်မှာနော်ဒီတို့စစ်သားတွေ3000ကျော်လက်နဲ့ချတာနော်။အဲ့ဒါတည်းတကယ်လို့ဟိုရှင်းခဲ့တယ်ဆိုရင်နဲတာမှမဟုတ်ပဲနော်အသက်တွေကအဲ့လိုမျိုးတွေထည့်မပြောပဲနဲ့ကျွန်တော်ပြောရတယ်ကျွန်တော်စကားကိုကျွန်တော်ဘာကြောင့်လဲဆိုတော့ပြစ်တဲ့ဥပကတက်ကပြစ်တဲ့အားကြီးကခင်ဗျားဟိုမကြည့်မဆိုင်ဘူးနောက်ဆုံးမှတေးရတာကိုယ့်နိုင်ငံသားဖြစ်တဲ့ကတက်ကလေးနေပါလေပြင်းပြင်းနဲ့နောက်ဆုံးမှမပြစ်တော့ဘူးဖြစ်လာတယ်နောက်တစ်ခုကစစ်သားတွေပေါ့ရှောက်ပြောနေတော့ပေါက်ကဒီလင်ကနော်တော်လိုင်းအဖွဲ့တွေတိုက်ရိုက်နေနေနိုင်နေဆိုတာကတော်တော်လေးရှားတယ်နော်ပြည်သူတွေကြားထဲမှာဘုံကျဲမှာပဲပြည်သူတွေမြောက်မြောက်ဆိုတေးတာနော်ပြည်သူတွေဒုက္ခပေးတယ်လေရင်နေနော်အဲ့ဒါဟိုတဲပြစ်နေနေပြင်းပြင်းနဲ့မပြစ်တော့ဘူးဆုတ်ပြီးဆုတ်သွားတော့မထုဆုတ်လိုက်ပါတော့ကမင်းတလောက်ဒီတော့ပြစ်နေတော့တင်းနေတော့ခင်ဗျာရခိုင်မှာဖြစ်တဲ့ဟွာတိုက်ပွဲတွေမှာဆိုရင်တလောက်ပြစ်နေတာတော့မှာပဲခင်ဗျာလူကဘိုက်တည်းကဦးထွက်ကြနေတော့တင်းကြီးစံတိထိလို့ဘိုက်တည်းဦးထွက်ကြနေတော့ခါဒီတိုက်ပြီးတော့ဟိုဟွာဖြစ်တဲ့ဆေးကြောင်ကြီးအဲ့လိုဖြစ်တယ်ဆိုတာတကယ်ဖြစ်တာဆေးကြောင်ကဒီအဘစစ်တက်နော်ဒီ PDF တို့ဘာလို့ကဒီသူကစိတ်ခွန်အားပဲစိတ်ခွန်အားနဲ့ပဲတိုက်နေတာနော်ခင်ဗျာတို့အဲ့ဒီကိစ္စမျိုးတွေကခင်ဗျာတို့မြေမှာခင်ဗျာတို့ဖြစ်ခဲ့ဖြစ်စနေခင်ဗျာတို့သိမှာမဟုတ်ဘူးသိမှာမဟုတ်ဘူးဘယ်တော့မှလည်းခင်ဗျာတို့ပေးသိမှာမဟုတ်အဲ့ဒါကြီးသူကမိဘမရောက်နေကြတာဟာခင်ဗျတိုက်ပွဲမှာပြန်လွတ်လာတဲ့တိုက်ပွဲနဲ့ရှောင်ထွက်လာတဲ့စစ်သားတွေအများကြီးရှိတယ်။အဲ့စစ်သားတွေသူတို့မြင်ရမြင်ခွင့်နဲ့ကြည့်ပြီးသူတို့ခြောက်ခြားသွားတယ်။ဒီလူသေးကြီးကတေးပြစ်လိုက်လို့တေးသွားတာတော့ခေါင်းကြီးပွတ်ထွက်သွားတာတော့ပဲဒေဝတိုင်ကြီးသွားရင်သွားနေရဆိုတော့ခင်ဗျဘယ်လောက်တော့ဟောဖြစ်လဲဇွန်ဘီလူဖြစ်တယ်ဆိုတာကိုယ်တော့ကြောက်တာပေါ့ဟာဘာကြီးလဲဟာသူဖြစ်ကုန်အဲ့လောက်ထိတကယ်ဖြစ်ခဲ့တယ်။အဲ့ဒါကြီးတကယ်ရှိခဲ့တယ်ငါတို့ယုံကြည်မှယုံကြည်နော်အဲ့ဒါတွေကသူလက်နဲ့ချင်းတော့ရှင်လို့ရချင်မှရလိမ့်မယ်ဒါပေမဲ့စိတ်တဲ့ချင်းကတော့မိုးနဲ့မြည်กว่าတယ်နော်ဒီဘက်ကလူတွေကစိတ်တဲ့ကစိတ်တဲ့နဲ့ပဲတိုက်လာတာဒီ new dollar အစားတော့ကလူတွေလက်ထဲမှာဘာမှမရှိဘူးเนาะအဲ့ဒီကနေစလာเนาะအဲ့ဒါလေးလည်းမမေ့နဲ့အောင်ကျွန်တော်ကတော့ရှိရှိလေးပဲဒါတွေကိုယ်တိုင်အချိန်ချင်းကြားထားတာမို့လို့အခါခါကြားထားတာမို့လို့နေရာပေါင်းစုံနဲ့ကြားထားတာမို့လို့တနေရာတိုင်းမို့ရခိုင်တခုတိုင်းမို့ချင်းမှာကြားတယ်ဟုတ်ကရားမှာကြားတယ်ဟုတ်ပြင်ပြင်းတွေမှာကြားတယ်နောက်ကချင်းရှမ်းမြောက်မှာကချင်းမှာဖြတ်ကြားတယ်ရှမ်းမြောက်မှာကြားတယ်ခါတော့မွေးစေဘောကောင်းကောင်းဝါပြီးတော့စားပြီးတော့တိုက်တာတလုံးတော့မဟုတ်ဘူးစီးလေးငါးလုံးပြစ်ထည့်ဇာတ်ရက်ပြစ်ထည့်ပြီးတော့အဲ့ထဲမှာပြစ်ထည့်ပြီးတော့ဝါပြီးတော့တိုက်ဒီလိုဒီမင်းလည်းမသိဘူးမွေးစေးစားပြီးတိုက်တာဘယ်သူလဲဆိုတာသိတာပဲเนาะဒီမှာ online မှာလည်းတွေ့နေတာပဲဟိုတစ်ခါလဲ scan ထဲမှာเนาะမွေးစေးမူပြီးတော့ယူကြောင်မူကြောင်နဲ့ကြံပြီးမှเนาะ scan တစ်ခုလုံးထွက်ပြီးတော့မသိလိုက်တဲ့ဟာဒီကုကုအဲ့လိုမျိုးတွေနဲ့လုံးတယ်လို့အများပြပဲဆိုတော့ကျွန်တော်ကြားဆိုတော့ဒါခင်ဗျာကြောက်เสียကောင်းတယ်အဲ့တော့လူကခုနကဟိုတေးရမှလည်းမကြောက်ဘာမှမကြောက်လို့ဒီဖြစ်ကုန်တယ်ဆိုတော့အဲ့ဒါဘာလဲဆိုတော့မွေးစေးဝါရဲ့နတ်ဘုံနဲ့နန်းဖြစ်နေတာဟုတ်စိတ်ထဲမှာအတွေးထဲမှာနတ်ဘုံနဲ့နန်းဖြစ်နေတော့ဆွတ်ဆက်လုတ်တော့မှားပြီနော်ပြောစရာမရှိလျှောက်ပြောနေတာသူတို့နေပြီးတော့တည်းကဒီဘားတွေကလပ်တွေလူကြီးသားသမီးတွေဆေးတောက်တာသူတို့ဆေးတွေသုံးဆွဲနေသူတို့တည်နေတာပဲနော်အဲ့ဒါတွေကြတော့သူတို့မတည်သလိုနေနေကြတာနော်အဲ့တော့တက်ကနောက်ဆုံးပြင်းပြင်းနဲ့မခံနိုင်တော့ပြည့်ရတဲ့လူကပြင်းပြင်းနဲ့တနက်ပြောင်းလို့ရပူလာမယ်နောက်ဆုံးကြည်စံသာကုံသွားမယ်ဟိုကောင်ကြီးကပုံလိုက်ကြီးခေါင်းလိုက်ကြီးတက်လာတယောက်ဘူးကြောက်ဆိုတော့မပြီးနိုင်ဘူးအဲ့တော့နောက်ဆုံးမှတက်တယ်နောက်ဆုံးပြီးရတယ်ဒါတွေဖြစ်လာတာဒါတွေဖြစ်လာတာဆိုတော့အဲ့ဒါတွေတကယ်ဖြစ်တယ်အဲ့တော့တက်မတော်ဘက်ကကြီးပဲကြာတယ်ဆိုရင်စကလုံးကြီးတုံးနေတာမျိုးတက်မတော်ဘက်ကစစ်အင်အားနေသွားပါပြီဆိုစကလုံးမျိုးတွေဟာရှင်းပြောရင်တော့ဝါနာဖြန့်ချီဟုတ်ကဲ့ဒါတော့ blog မလဲကြော်မမင်းရဲ့ video file လေးပဲဖြစ်ပါတယ်เนาะအဲ့တော့ဒီ PDF ဒီရဲ့စိတ်ခွန်ကဘလောက်ကြီးမားလဲဘလောက်ထိတိုက်နိုင်လဲဆိုတာသူတို့လည်းအသိမပြုတယ်ပေါ့เนาะဒါပေမဲ့ဒါတွေကိုသူတို့ကဖုံးကွယ်ချင်တာနဲ့ဒီမွေးစေဝါပါညာပြီးအကြောင်းပြချက်ပေးနေတာပေါ့เนาะတကယ်တော့မွေးစေဝါစားပြီးမှသုံးဆွေးမှတိုက်နေတာဘယ်သူလဲဆိုတာက online မှာအကုန်လုံးလည်းသိပြီတာเนาะဒီဘပရဲ့ဘပပူရဲ့စစ်တပ်ပေါ့เนาะမွေးစေစားပြီးမှကောင်းပြီးမှစကန်တစ်ခုလုံးနောက်ဆုတ်ပြီးမှ
ထွက်ပြေးသွားတာတော့မသိလိုက်တဲ့ရဲဘော်တွေနော် online မှာမြင်နေရတာပဲနော်ဒါတွေကြတော့တူတူထိမပြောဘူးနော်ဟုတ်ကဲ့ဆုံးနေကြပြီအတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတော့ကျွန်တော်ပြန်တွေ့ကြမယ်နော်